ဲ့လူတွေကတော်တော်ရမ်းကားပုံရတယ်ဟုတ်တယ်မေတမီးရဲ့လုံးဝဘုရားရှိခိုးလို့မရဘူးမမေတို့လည်းခြံထဲစင်မီလန်းရှောက်နေတာဘယ်လိုမှရှောက်လို့မရဘူးဆူညာတာပဲတမီးရဲ့မနေနိုင်လို့အိမ်ထဲဝင်လာခဲ့ရတယ်ဟုတ်အဲ့တော့ဖေဖေရဲ့တည်ရတာနဲ့သူတို့ဘာမှတောင်းမပြောဘူးလားမပြောပဲနေပါမလားတမီးရဲ့မမေကမပြောနဲ့ဆိုလို့သူ့ခန်းထဲဝင်လာတယ်ဒီပုံတိုင်းဆိုလို့ရှိရင်မမေတို့စိတ်ညစ်ရတော့မှာပဲကိုအိမ်ရှိရလဲဖြစ်နေပြန်တော့မမေတို့ဒီမှာနေတာကြားလာပြီတခါမှအဲ့လိုမဖြစ်ဘူးကြည်ရတာမိဘတွေအလိုလိုက်ထားလို့တော်တော်စိုးနေတဲ့ကလေးတွေဖြစ်ရမယ်စိတ်ညစ်ပါတယ်သမီးရဲ你那个不弄过来你那个再来吧哦哈哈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 哈ရဲလိုက်တော့ကွာဘလို့မောင်းသွားလို့ရမ်းရောက်စဘူးအော်လုံးသွားတယ်ကျန်းလိုက်ပြီးတော့တောက်လျှောက်လိုက်နောက်ချက်နေအားဘသူတွေလဲငါတို့အင်ရှင်ကိုပြောင်းလာရင်လူတစ်တယ်ပုံစံတည်းရယ်လူမိုက်လူလူဆိုးလူစိတ်ကြီးကိုကောင်းလို့ရတယ်ဟဲ့အလုံးဆိုးနေလဲဟဲ့နင့်ပြူတိုင်လိုက်ပါလားငါလည်းဒီထက်ဆိုးလာရင်တော့ငါအဖေနဲ့တိုင်မလို့ပဲငါအခုချိန်သွားပြောလို့ရှိရင်ငါအဖေကလည်းဆိုးရင်ပါဆိုးလို့ကဲပါဟဲ့စိတ်လျှော့နော်ခဏနေလို့ရှိရင်ငါတို့ online အချိန်တိုင်း customer လာလိမ့်မယ်သူတို့ပေးတဲ့ order တခြားလုပ်နေစစ်ကြည့်လိုက်ပါလားငါလည်းဒီမှာဆက်လိုက်အောင်နော်စိတ်ဆိုးမနေနဲ့စိတ်လျှော့တော့เนี่ยดีนี่ยอมถ้าปั่นวินญ์ตะตะสอกาล่ะก็สั่นแล้วไม่ชันน่ะเป
လူမှုရေးအသိကြတော့ဘာလို့များတလောက်ကောင်းပါ့။မဖြစ်သေးပါဘူးကွာဒီကောင်ကတော့ပြောမှဖြစ်။ဟုတ်ပြီဖားတော့မပြောပါနဲ့။ဟိုသူ့နဲ့ကိုယ်ကသိရလည်းမဟုတ်ဘူး။ရှင်သူကဘာဒီနားလည်းမသိဘူး။ဒီခံရတဲ့ပြဿနာသားပဲဖေးရဲ့သူများကြောင့်ပါတဲ့လို့ကိုမစိတ်ဆင်းရဲခံပါတယ်ကိုဖေးမကြားကြင်လို့ဆိုတာနဲ့တော့ဒီခါဖေးနေနေတာပါတော့ဆက်ဖေးရတော့တယ ဆောကားရဲ့မိသားစုပေါ့မအေလုတ်တဲ့သူကိုယ်တိုင်ကဘိုးဆန်ပြီးယူနေတာကောင်းလေးရဲ့ဘီကအမေရိကန်မှာနေတာတဲ့သူတို့ကသူတို့အဲ့မှာအမေရိကန်မှာအနေကြတယ်ဆိုပြီးတော့ဟုတ်လားပြီးထင်နေတာဖေတော်ဆရာကောင်းကိုယဉ်ကျေးကျေးပြောတာပါကျွန်တော်သမီးကိုခမည်းသားလိုက်ပြီးနှောက်ရက်နေတာအဲ့ရက်တန်းရက်ဖို့ပြောတာအဲ့သူကဘာပြောလဲထင်တယ်တာသူချိန်လို့လိုက်တာနေမှာပေါ့ကျမတို့ကတော့လေကျမတို့ရဲ့သားရဲ့အခွင့်အရေးကိုဘာမှပိတ်ပင်ထားတာမရှိဘူးဖေဒေါသဖြစ်လိုက်တာလေဒါအမေရိကမဟုတ်ဘူးမြန်မာပြည်လို့ခမည်းသားနဲ့အပေါင်းအသင်းတွေကမြန်မာပြည်နဲ့လုံးဝမဟုတ်တဲ့အမိုက်တွေလို့အေး
နောက်တစ်ခါခမည်းသားကျုပ်သမီးကိုလိုက်ပြီးမနှောက်ရှက်ဖို့ခမည်းသားကိုမိဘဖြစ်တဲ့ခမည်းကမဆုံးမမတွန်တင်လို့ရှိရင်တရားဥပဒေကဆုံးမတွန်တင်လိုက်မယ်လို့ဘေးအဲ့လိုပဲပြောပလိုက်ရှားလိုက်တာနော်ဟာရိုင်းတာတော့ပြောမနေနဲ့အဲ့သူ့သားဆိုတဲ့ကောင်လေးအပေါ်တော့မှဝုန်းနိုင်နေကျဲနေတာငါတိုက်ရိုက်ပြစ်ချင်လိုက်တာလေမနဲ့စိတ်ထိန်းထားရတယ်သမီးကိုနောက်တစ်ခါအဖေကိုတဲ့အချိုပုတ်လှုပ်ပေးမယ်ဒီကောင်လေးလိုက်နှောက်ရှက်ရင်နှောက်ရှက်ကြီးဖေကောင်တော့တတ်ပြင်မယ်ဒီကောင်လေးကဲဖေရထားလိုက်ပါအဲ့လိုမလုပ်ပါနဲ့ဟိုတခြားဖေဖေပါလားမပြဿနာဘူးကြီးသွားအောင်မယ်ဒီကိစ္စမျိုးဆိုတာလူငယ်ချင်းရှင်းတာဘူးကောင်းတယ်လေဖေဖေရဖေဖေသမီးကိုယုံတယ်မလားအေးဖေဖေသမီးကိုယုံတယ်အဲ့တော့ဒီကိစ္စကိုသမီးပြက်ပြက်တားတားတုံ့ပြန်မလိုက်ဖြစ်လာတဲ့ပြဿနာဖေဖေအကုန်လုံးရှင်းမယ်နော်ဘာမှကြောက်မနေဖေကြီးကလည်းသမီးကိုမြှောက်ပေးနေပြန်ပြီပြဿနာမဖြစ်တာကောင်းပါတယ်ဖေကြီးရဲ့သမီးသမီးကမဲကလေးနော်ယောက်ျားလေးကိုနာကြည့်အောင်မလုပ်အောင်သမီးသူတို့နာကြည့်သွားပြီဆိုလို့ရှင်မိမတယောက်ကိုဖျက်ဆီးဖို့ဝန်မလေးဘူးသမီးရဲ့ပြီးတော့သမီးကတယောက်ထဲသွားလာနေတာဆိုတော့ဟိုသူတို့ကဟိုသမီးကိုအညှိုးထားပြီးတော့ဒီကားတင်ပြေးလာလို့ဘာလို့တိတ်ဆိုင်ဒီသူရဲ့နဲ့ဘာဒီဝင်ပြောတာလဲမသိဘူးဒီကောင်ငါ့ကိုဘယ်လိုလုပ်ကြည့်ပါလားအဲ့ဒီကောင်ကရိုးရိုးမတတ်ဘူးနော်တစားစီဖြစ်အောင်လုပ်ပြမှာဒီမှာသမီးဒီကောင်နဲ့နောက်နေ့လိုက်နှောက်ရှက်လို့ရှင်ကားနဲ့တော့ဝင်တိုက်ပြဖေရှင်းမယ်ကဲပါဖေးကြီးရဲ့ဘာဖြစ်လို့ဒေါသတွေအဲ့လောက်ဖြစ်နေရတာလဲပြဿနာကိုဘယ်လိုဖြေရှင်းရမလဲဆိုတာကိုတိုင်ပင်ကြအောင်ပါဟာဘာတွေတိုင်ပင်နေရအောင်ပါလဲငါကိုယ်တိုင်သူ့ကိုရင်ရင်ကြီးကြီးနဲ့ပြောပြီးပြီသူ့မိဘတို့လည်းသွားတိုင်ပြီးပြီတိရဲ့ပုံကြီးကစိတ်မရှိနိုင်တော့ကဲပါဖေးကြီးရဲ့စိတ်ကိုအေးအေးလေးထားပါနော်တမီးဒီခါကြလို့ရှိရင်လေသူ့မှတ်လောက်သားလောင်းကိုပညာပေးလိုက်ပါမယ်နော်မင်းတို့ရတရာခရီးမဆန်လူကြီးတို့လာတိုင်းနဲ့ခက်ခဲကုန်ပါအခုမင်းလုံးနေတဲ့လုံရတာဖျော့စိတ်ကိုအမြဲထုတ်ဖြစ်ငါမျိုးမင်းဆွေဖြစ်ရှင်ခဲ့ဒါမင်းလုံးရတာတိတ်ကိုပြစ်နေတော့အားကြီးခဲ့ကြောဒီနေ့ခဲ့ဘူးတိုင်းပါလေကောင်းတယ်ကောင်းတယ်ငါသမီးဆုံးမလဲကောင်းတယ်တော်တော်ဤစိတ်သွားတယ်ဟမ်ဘာနာမောင်းတာသိပြီပြင်းပြင်းထန်ထန်မပြောပါနဲ့သမီးရဲ့ယောက်ျားတွေကဘယ်တော့မှအရှုံးပေးလို့မရှိဘူးသမီးရဲ့သူတို့နာသွားပြီဆိုလို့ရှင်ကြားနာတာလည်းပူဆိုးတယ်အမေကလည်းဘာမှစိတ်ပူမနေနဲ့သူတို့ကတကယ်ကြောက်နေရှင်သိအောင်ဆောင်တဲ့ကျဆုပ်လောက်ပဲရှိရဲ့ကောင်းတယ်သမီးဒီလောက်ထိအောင်လက်စစ်ပေးလိုက်ပြီဆိုတော့你打把球球啊你搞我去听不要把路飞完了不要看你们接他呗没有了你路把我玩的呢你多少时间聊 AC 多好来没到钱的看着吗你有我这老铁叫你啊你们哪里有呢好哪嘛他们不要他们
မင်းကိုချစ်လို့လိုက်တာပါဆိုတော့ကိုစိတ်နဲ့ကိုယ်ပဲလေမင်းမတားပါဘူးမရှိโอเคဒီမိမတော့ကွာဘယ်လိုပါမလို့ဟဲ့နင်ကောင်ခုချစ်တင်ဖေမလေးနဲ့တွေ့ကြည့်လို့လေမိဘသူကသမီးကိုပဲဘယ်လိုတွေ့လဲအော်သူ့သားကောင်းကွယ်ဝါးတဲ့ကိစ္စမှာပြောရချင်သမီးကတော့လုပ်တယ်သူကဖြစ်ရှင်ရဖြစ်ဆွဲပုံစံနဲ့ရှေ့တိုးလာတယ်သမီးလည်းအုတ်ခဲနဲ့ထူလိုက်တာဟေးမိဘအဲ့ဒါဘယ်လိုလဲသူဘာပြောချင်တာလဲစမ်းတာငါသားရဲ့ခေါင်းကိုခဲနဲ့ပေါက်လိုက်တာမင်းလားငါသားရဲ့ခေါင်းငါချက်ချုပ်လိုက်ရတယ်နော်ငါမင်းကိုမကြေနပ်လို့တရားစွဲမယ်လို့လုပ်နေတာဟေးငါသားမစွဲပါနဲ့အမေရဲ့လို့တားထားလို့ငါဘာမှမလုပ်တာနော်ငါသားရဲ့တငယ်ချင်းနေနဲ့သူ့ညီမတော့မင်းကိုလုံးဝမချင်ဘူးမင်းကလည်းစားချစ်နေတယ်ဒီစမ်းမအောင်ဒီခစ်ကြီးရဲ့မှာလွတ်လပ်တဲ့ယောက်ျားလေးတစ်ယောက်ကသူ့ချစ်နေတဲ့မိန်းကလေးတစ်ယောက်ကိုစကားလိုက်ပြောတာအဲ့လောက်ကြီးလှုပ်ရှားမလို့ပါဘူးကိုယ့်ရဲ့သားကလေးကချင်းအဆင်တန်းမရှိရလို့လည်းမဟုတ်ဘူးမင်းဘက်ကလူကျင်တဲ့ငွေကိုစိတ်တလောက်တာကိုရုဘက်ကပုံပေါ်ပြီးတော့တိတ်တောင်းလိုက်အဲ့ဒါဆိုတော့ sorry ပါအန်ဒီရုပ်ကရှိသမျှစီးစိတ်ဥစ္စာရင်တင်တောင်းမယ်ဆိုတာကျမလုံးဝလက်ခံမလို့အနည်းသားလိုမျိုးပတ်စံချမ်းသာရင်ပေါင်းသင်းနေနဲ့ရမ်းပြနေတာကျမစိတ်ကိုရမယ်ရှိကျမကျမတို့ကအစင်တန်းဆိုတာလူကြီးချမ်းသာတယ်တတ်မယ်မတိုင်းတာရင်ကျေးတိမ်မွေတာလူမွေးနားလည်လို့ရှိတာဂုံတိတ်ခါရှိရှိနေတတ်တဲ့အစင်တန်းမင်းတို့မင်းမကြမ်းမြုပ်နဲ့လေကိုရောဘကသဘောမတူပါဘူးကို့သားကလေမင်းကိုတန်တန်ဆွဲပြီးတော့မရရင်သိမ်မဲဆိုရင်တော့မကိုရောဘကအသေးခံလိုက်မယ်ဒီမှာခမရပြန်ထွက်သွားဖို့ချိန်တယ်မိဘရှိမှကျုပ်နေနောက်တစ်ခါစော်ကားတဲ့စကားနဲ့ခွန်ပြောကျုပ်ဆိုးဆိုးကျမလည်းမနေပါဘူးပြန်မှာပါလူမိသားစုတွေကဘလို့မိမမျိုးမောင်ကတော့ငါချစ်တာ။အော်ဒီမှာမင်းကိုတခါလဲဖာခဲ့မယ်။ငါသားကိုနောက်တစ်ချိန်အနာတရမင်းဖြစ်အောင်လုပ်မယ်ဆိုရင်မင်းကဆိုမစို့။သမီးဘာလို့ဒီကုန်ပြီလဲ။မင်းမိဖို့တည်းကကုန်ကြရတယ်။သမီးတို့ကစိုးရိမ်လိုက်တာ။စိုးရိမ်တာနဲ့မင်းအလုံးပြီးသွားမှာပါ။ကလေးလုံးနဲ့ပြီးမယ်မထင်ဘူးသမီးရဲ့အညှိုးလေးတွေထားနေမှာပြီးတော့သမီးကတယောက်တည်းသွားနေတော့သမီးမှအားရလေးရှိနေပြီဟောတော့ယူတော့ဘာလို့ကောက်ပါလဲမိရယ်သမီးကလေကိုယ့်ဘက်ကမှန်တယ်ဘာမှမကြောက်သမီးပြောတာကိုထောက်ခံပြီးပြီလူလူဘဝကကို့မကြိုက်တဲ့နေမှာပတ်တော့မှနောက်ကတကောက်ကောက်လည်းနောက်ရှင်ပြီးသမီးကိုလိုက်နောက်ချင်တယ်အဲ့တော့သမီးကပြက်ပြက်သားသားတုံတယ်ဒီမိသားစုကဘေရုမိသားစုနဲ့ဘာမှပတ်သက်စရာအကြောင်းမရှိစိတ်ချပါဖေဖေတမီးလည်းသူ့တို့နဲ့ဘယ်တော့မှမပတ်သက်ဘူးဘောဘောဘာမျိုးချစ်တယ်ဘောမောရေဘောမောဘောအမငါမေကိုချစ်တယ်
ตาเมียวยังจิตมวยมูงานที่แกพูดเนี่ยเราตาเมียวยังจิตเดียวมวยมูตาเมียวจิตเดียวมวยมูเฮ้ยเนคควีนอูตโลออเจนายออเนี่ยอกุจิจิยามาละไม่เกี่ยวเปียเปียวเลยมาเทนามันตัวอยู่นี่เนาะมูยบงาพ้องตะเตะงาลุซาแม่ตัวอีกว่ะเอ๊ะมะซาคุชิเปียนิงาตะเมอขอพี่ออออเนี่ยงาตัวตีไม่ขันไหนเนาะเอ้าซะเลยนกกูจาเลยเปียวไปเลยบะโลเลยโอ้ยบ่กูไม่ยังจิตเด้พอตกลงเลยโหปิโรจิตอ่ะมีบายเลยเนี่ยกูปูซาทาเลยกว่านี่โลกลิกะฉิกาวอ่ะมะต่อซ้ํามาพอตะเกียวเลยนะกูจะตัดมาเลยเผ่แม่งบ่ออกมาอยู่ไม่จิตแกไม่ไปเลยมูหลอกกูก็ไม่ได้นี่ลาเปลี่ยนมั้ยนี่ชินแล้วมาดิอำเภอเตยจิตัว34มาแล้วไม่ชินโลชินลาไม่ไปเลยนี่นักกันแล้วพ้องมาปัดเสียจังไม่ชินมาน่ะจี้ด่าอีกมูหมูนี่กูใส่บ่ขอได้เนาะกูว่าช่วยได้เมกูอะโลเยเยซะซะต่งไปเลยอ่ะกูอ่ะจริงๆเนี่ยกูอ่ะสงสัยไหนดีเมียอัจฉิกูยอมไม่ชินเนี่ยนักงานเนี่ยไม่ดูไม่ตันนี่ซ้ําหมอไม่ดูไม่ตันอยู่พี่อ๋อแม่บอกจี้มีไตล่ะอะพอยังจี้มีไตล่ะเราไม่อยากอ๋อเนาะเมไม่ใช่หูสู้ยังถ้าได้กูลงมาเชิญได้โอเคไม่ชับนี่ดีแล้วที่แม่มาเที่ยวคักๆติติมองเนี่ยติเม็ดเปียงไต่ขึ้นสัดไล่อืมงั้นแล้วเราไม่ติจริงเนี่ยแม่ก็จะกูคักๆติติมองนี่ล่ะเลยสู่ล่ะกูซึ้งซ้าลงไม่อยากอืมกูก็เลยอะเรามองเสียคองเลยมั้ยลูกไม่เท่มีโหชอบดิกบ่ามากะอมองซ้องอยากจ๋าหนีมั้ยนี่กูจริงๆงาสายเนี่ยครับงาติดกะนี่ต้องทีติเน่ต้องฮะเฮ้ก้าวซันเลื่อยတော့မလွယ်ဘူးเนาะနင်ကအသေးရအရှင်ရရောက်ယူမဲ့ပုံစံမျိုးပဲနင်တိရောထားမှာယောက်ျားတယောက်ကလည်းနင်ကအသေးသာကြိုက်နေပြီဆိုလို့ရှိရင်ပြန်လေရရောက်တော်စမှာဟာနင်ကလည်းအဲ့ကောင်ကြောင့်ငါပြောမိနေတာအခုလို့သွားရဲ့ပုံစံဝဲကြည့်ပါလားပုံစံဝါချိုးမဒီကဟုတ်ပါဘူး။ငါဒီဘက်စီပါတော့ပါ။မိုင်ပုံနဲ့လွတ်ပြစ်လိုက်။ဟာဆက်ဆက်နော်
ยามนาเตยเผยเยคนาพงเสร็จเลยจะลากันนี่บีโอเคมาดาโกไม่สุยเตียวเลยโกตะบอมาเผยสาเลยมันลามาสู้รู้ดิตูโกไรลาเผยตัวละโหตะเน็งกะเน่สรอเน็งเน่บีเบ้เผยเยโหเตยอะตะเน็งมาล่ะตะเน็งมาโหเตยอะยางก้าวน่ะดิล่ะเรเวอร์วิวโกเนาะเรเวอร์วิวโกเพิ่นตุลูสิ้นซะแล้วกว่าเพิ่นบ่ฮะตะเน็งหนีนี่สุเลยปีรุสนีนี่เนี่ยตั้วนี่ก็กางนะเอซีซีนานาหนีนี่ดีกว่าเลี้ยงหนีตันนี่ได้ชิมาแล้วอะสรุปว่าชิงสนีนี่ญาตินี่ตั้วบ่เปลี่ยนไล่มั้ยดิตะเน็งกนีนี่โหตะมี้ส่ายไปเลยตะมี้ก็ตะมี้ตังเงินจริงอะตะคาละขอตั้วเลยกางนี่กางนี่กางนี่แกแกเพิ่นโหซะเลยทําไมต้องเปลี่ยนไล่เอ๊ะเนี่ยเตะอ่ะแล้วไม่เข้าไปแน่อืมเอาไปฮะเนี่ยแหละซะกาเนี่ยตะคาไม่เตะอ่ะฮะซ้าลงอย่าไปพี่อ่ะพี่อ่ะซ้าเนี่ยซ้าทําไม่ได้มาเดี๋ยวซ้าลงช้างก่อนพี่เนาะเสร็จเลยเนาะอืมซุซุไม่ต้องพี่ซุซุไม่ต้องเดี๋ยวเนี่ยเนาะพวกเราถอดออกมาเลยโอเคเดี๋ยวเดี๋ยวไม่ได้มาผมไม่รู้
ေကမှရှိတယ်ကဲဓမ္မသာဒီလိုကြည့်ကြည့်ပါမလားဒီဘာရှောက်ပြောနေနေမှာခုချင်းထွက်သွားလို့ပြောငါအောင်လိုက်မှန်းတော့ဟောပေါ့အော်ရေကိုတည်တယ်ကိုတူတူနေတော့မင်းမောကေပါမင်းရတနာရဲ့အခြေအနေကြီးဘီတရင်နဲ့ကိုခန်းကိုဝင်လာခဲ့တယ်။ကိုဝင်လာခဲ့တာမို့လက်ခံမှာပဲဝင်လာခဲ့တာ။ကိုတိတ်ချစ်တဲ့မိမတရားကိုခန်းကိုတန်းတန်းနဲ့ကြည့်လို့ရတဲ့ကောင်ကိုလည်းတိတ်ဒီပြည့်ပြည့်တရားလုံးတော့တကယ်နိုင်ရတာကိုယ်လည်းပုံစံစစ်တာလည်းထားတော့ဆက်ပြီးတော့ကိုယ်ကြားThank you.
ามาวิ่งอามัวเลยกว่ามองลูกไปพี่มาเลยไม่เลิกกูนะเดี๋ยววันเลยพี่อาพี่ตัวไปที่มาไม่ลูกไปมาดีมาเลยอามัวไม่เซ็งมีเสียเอาลูกกูก็รีบไปเลยมามี่ตาเราเล่นอะไรกันมามามี่ตาเนี่ยดิกูผิดฉันเอาไม่ใช่หรอกต้องไหนเยอะหน่อยนี่มาตาสุรามิวะมาหน้าดิบลาวไปจีจี้ๆเจ๋งๆบลาวไปเปียวๆอะฉิ่งตันเนาะเลยญาติจ้าตะหยอกเยไม่มาผิดอ่ะล่ะเว้ยทําซ้ํามาอูตาเอมามิตามามิตาเอาเปียวตาโอมาดูตะโลมาตันตะโลเปียวแก่เลยไม่มาตะหยอกมามิอ่ะลักขันไหนล่ะมามิไม่ต้องเตยอูเนาะตาจ้ามัมมี่อ่ะตู่ช่วยมาตอบหน่อยมัมมี่วันทําไม่ได้หรอกตาตู่ย้อนแก่เนี่ยสกาเลยมัมมี่หน้าเนี่ยอะคู่เฉยดีมาถั่วเตยตาอะเท้เนี่ยมาเลยซ้วยเนี่ยตาอะคู่ตาลุกขึ้นน่ะผิดขึ้นน่ะตาลุกขึ้นไปดิเอ๊ะอะมัมมี่บ้ามาไม่เปียวมัมมี่ตานี่สึกชั้นตามั้ยสวยมัมมี่ขึ้นหลดเลยถ้าไม่แม้ตายตู่ตาเป็ดป่าบีสู่แล้วสกาโหรมามีส่องนี่นะแอนดี้ตะมี้ชิโกเจนสาวจม้าอ้ามะตันโหลแมช็อกเลยแอนดี้ตาจีบิโหลยูจินโหลยูท้าเลยไม่เทนนะซอรอนกูยูเบียอ่ะเว้ยซ่ารอรอจีจีจิจิกูกูดันยาမျိုးစုံยาလောက်ခဲ့တယ်ယူกูรอกับบาไม่จีเว้ยแค่นิดสะใบตานิดแต่งามจ้าจิซะปูนี่ง้อไอ้เจ้าลงมาตีตันท้าเนี่ยมาชูซางัวนี่ไอ้มานิดมีตาสูเนี่ยลงอ่ะไม่เล่นน่ะนี่เนี่ยปอตูอ่ะเต้นนี่ไข่เช่ไม่ชีตุบะตูตัดละรูบี้นิดสะกูใบตานิดบ้าอู้เปียวเนบ้าเลยนิดลงเอาเส้นหยกลงเลยจ้าตูอ่ะงาชิโลอยู่ท่าได้เป็นเดี๋ยวบ้าบอกูเปียวเสียจ้าไม่ใช่มามิตัวจิโน่ไอ้เตียวเว้ยไม่มาผิดหรอกตู้หนองหลุดล่ะจิโน่หนองหลุดก่อนดิมามิตาเนี่ยดูขึ้นซะแท้ๆเอ๊ะอามาห่มแต่แม้มาเตียวจนเลยอะผิดแท้มั้ยนี่บาเนี่ยตาเอ๊ะจิโน่อภิวซักแกโหจริงๆแน่ๆจริงเลยโดเรเตเตเลยโดยอมมาจูซาไปชาไปมั้ยเราจะเอาคณะติแค่พี่ดีมั้ยโอเคตัวอย่างถ้าโกกันมั้ยအမရွှေးစရာလည်းမရှိလို့ဒီလက်ကိုရွှေးခဲ့ပေးမယ်။ငင်းကောင်ယူခဲ့တဲ့အတွက်တတ်လုံးနောင်ထားရစီရမယ်။ငွေမာတာဒုံသိမ့်တာအလုံးကြီးရိုက်ချိုးခဲ့တာ။အဲ့တော့ညကပတော်မှမချင်နဲ့ဘူး။အဲ့ဒီမချစ်တတ်သေးလို့ပါ။နေမချစ်တတ်သေးလို့က
ခုလိုမကြောနေတာငါတော့ချစ်ဆိုတဲ့ယောက်တွေ့ဖို့ပြီးသွားပြီငါတို့ချစ်လို့နှုတ်ယူခဲ့တာငါအပြစ်ဆိုရင်လေနေပေးတဲ့အပြစ်ကိုငါခံယူရည်ရှင်းရှင်းပြောမယ်လားငါဘာတစ်ခုလုံးပုံဝော်ပြီးရောနှုတ်မှာနည်းနည်းနဲ့ရှိခဲ့တာတတိယရင်တော့နေငါချစ်တဲ့နားလေလာပါပါဒီတော့မအိမ်မမနေနဲ့ငါဘာမှမုံဆုံးချောက်ချာနေမယ်ငါတရေတို့ထလာလို့မင်းကနေ့ကိုမုံနဲ့အမုံကြီးဘယ်တော့မှရောက်မသွားမုံတင်းတော့မုံဆံပါငါတော့ငါလက်ထဲမှာနေရှိနေခါချင်းနေတယ်ဘာမှခင်မဆိုင你那当他提醒。别忘。别忘不如色色的呀。别忘没忘到高的忘西的呀。你们叫我忘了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 忘我那去都去过了，还到了？哎，吃点吃点，这是搞我个喇叭表呢？把你们领导下午去过了没啦？哈？别别动！啊，别骂大 M 了。没大 M 了，没地方陪你了，我别大 M。ထိုင်ကြည့်ရငါမကြိုက်နင်းစိတ်မဖောက်ပြန်ဘူးနင့်ကိုညီအာမခံဟမ်ဘယ်အဲ့လိုကြီးတသားကြည့်စရာမလိုပါဘူးမင်းကိုလက်ဖြားလိုက်တော့မတည်ဘူးโอเคမင်းကြည့်ရလေတော့မကြိုက်ဘူးဆိုရင်ကောင်းပြီမကြည့်တော့နေတော့မယ်ခေါ်လိုက်ဟဲ့ဒီကတော့ကပ္ပိတ်ပါလေတရင်တော့ချက်မိငေါ့ထားကြည့်ဦးပြေးလိုက်ဟဲ့ဟင်ဘာလို့လောက်မောင်းနေမိတ်တူမိပြန်ပါလေကဲပြော
ငါဖွင့်ရမှာလားပေးရမှာလားမကြည့်ရအောင်ဘူးတော့သွားတော့ငါချက်စားမပြောနော်နင်းတော့မပေါ့ရပါလေရနေစချမ်းသာပြီးတာပါပဲဟဲ့တာမင်းဟာမဘာချိုးချိုးတာလဲမမေရူဘီလာပြောသွားတယ်ဒီအခန်းထဲမှာကိုယ့်ဟာကိုဟင်းသမီးချက်ပြုတ်စားတော့မယ်ဆိုဟမ်မမေအိမ်ပေါ်မှာလဲနေသေးတယ်တချီတနန်းနဲ့နေချင်သေးတယ်ဟဟလာအေးမင်းဟာမကိုမမေကြည့်လို့မရတော့ဘူးနော်မမရလေဟိုမပရိသလိုမဟုတ်ပါဘူးသူကသူကသူလွလွလပ်လပ်နေချင်လို့ပါဟဲ့လွလွလပ်လပ်နေချင်ကိုယ့်ဟာကိုအိမ်ခွဲပြီးတော့နေပေါ့တကယ်တော့ငါ့အိမ်ပေါ်မှာလည်းနေသေးတယ်လွလွလပ်လပ်နေချင်တယ်ဟလာကြိတ်လို့ကိုမရအောင်ရတယ်ဗျာကျွန်တော်ရစိတ်ညစ်လာအေးတာမင်းမိန်းမကိုအလိုကျက်ကျက်လိုက်သိလားတနေ့ကြရင်လေမင်းရှင်ကိုခွဲပြီးတော့စားနဲ့ပတ်မဲ့ဟာမဟဲ့နင့်မေကိုပြောလိုက်လေငါနင့်ရင်ကိုစားနဲ့လည်းမကောင်းအဆင်နဲ့ပါပတ်နေတာလို့ငါလည်းဒီအိမ်ပေါ်မှာတိတ်နေချင်လို့လို့နေနေရမှာမဟုတ်ဘူးဒီမှာနင်ကတော့အိမ်တလုံးအမြန်ဆုံးရအောင်ရှာငါမနဲ့ပြန်စားပြီးငါဆိုင်ကပြန်သွားမယ်ဒီမှာကိုယ်လည်းခဲ့ပဲလေနော်ဖားလို့ชับจ๋าปิดพี่ตุ๊ยตาตุ๊ยไม่เตียแล้วไม่ย่าอย่างเต็งอยู่ท่าเลยบาลุกไก่มาเพียงไม่ใช่นี่ไม่ชับล่ะเอ๋มวยแม่กูเอลุมาเปียวบาเลยนี่เสียชาบากูลุกมาบาမနေ့တောင်းဝင်ပြီးဆိုင်ကိုဖွင့်ထားတာဟာ
ဖြစ်နေဖြစ်လည်းညတော်တော်စိတ်နာနေရတော့နေရလဲနေမယ်လေဟိုတယ်မှာနေပဲတို့ရကောက်ပေါင်လိုက်သွားတာဟုတ်ဟာအဲ့လိုမဟုတ်ဘူးတကယ်တော့နေတော့တည်တော့မဟုတ်ဘူးငါရှေးပြတယ်နေဒီမှာဘာမှလာမရှင်းနေတော့เนาะနေဖရလည်းမှားထားတယ်ဒီစားရလို့ရှင်လက်မခံပါနဲ့ငါလည်းခရီးပြည်ပြီးဖွင့်ထားတာဟာဘီယာအလုံးပြတ်တော့ဘူးဒီဟုတ်တယ်ငါတို့ကနေပြောနေငါတို့အလုံးလိန်သွားတယ်လို့ပဲထင်နေတာဟုတ်တကယ်ကြတော့အဲ့လိုမဟုတ်ဘူးခါမရွေးစရာလည်းမရှိဘူးจอมมาทอดออกတယ်ယူရလဲတက်ရက်နေပါလားမိုက်ကေပါတင်းတော့ပါလာတော့တယ်ဟမ်စပုတ်စီကိုလာလေရလေအေးတုံးခုရှိသူနဲ့တွေ့ရင်သူရှိရချင်မှပြန်လာခဲ့တိတယ်တိတယ်ဖုန်းဆက်ထားတယ်နောက်ထပ်နိုင်ရွယ်လောက်နေပြန်ရောက်မယ်ဆိုလို့ဒီမှာလာစောင့်ညအဆိုလဲရှေ့မှာသွားစောင့်နေသွားအခုချိန်ရခန့်နေရထွက်ဟောထွက်မသွားနိုင်ပါဘူးဒီကန်းတွေကိုနေနေစပုတ်နဲ့မညားခင်တည်းကငါတို့ကဝင်းကျင်တယ်လို့ဝင်ထွက်ကျင်လို့ထွက်တယ်နော်ရိုးနေမလို့ချင်ဘူးအခုထွက်ဆိုထွက်นี่บลูแม้มาเลยยินတော့ปုံกันได้มั้ยบ่าวตังเงินค้างแล้วเราก็ဝင်น่ะอะบาผิดโหลเลยเอ๊ะอย่าไปนะเดี๋ยวก่อนเนาะอ่ะอ่ะเดี๋ยวเอาตัวนี้มาเดี๋ยวก่อนอ่ะมาเปียวเลยไอ้กว่าฮะตะไยอ่ะเว้ยกว่าตัวเฮ้ยนี่เหรอเฮ้ยเฮ้ยฮะရိုင်းနေရိုင်းရမှာတော်တော်ကိုရိုင်းတာခုချိန်မှာအမေသာရှိရင်လေအိမ်မောနှင်းချခံရမှာဟဲ့နေပစာကိုပိတ်ထားနော်ငါနေတော့အိမ်ပေါ်မှာနေကြလို့လို့နေရမှာမဟုတ်ဘူးနေစရာမရှိလို့နေလို့သာတိတာပဲနေအိမ်ရတာနေကိုနှင်းချလိုက်တာလေနေပစာကိုပိတ်လိုက်လို့လို့ပြောနေနော်ငါပြဿနာမဖြစ်ချင်ဘူးငါတော့ဖြစ်ချင်တယ်ငါ့ကိုသုံးမလို့ပြုစားထားတဲ့နေော်လေမကျေနပ်ဘူးအမကျေနဲ့လဲသေးလိုက်လေဟာဟာလင်ကောက်ပေါက်ရိုက်တယ်ကောင်မဟင်နေော်နေော်နေော်ပြေးပေးမယ်တော်ကြပါလို့တော်ကြပါလို့တော်တော့ဟာလို့ရလေဟေးဟေးဘာဖြစ်လဲကြာလို့ဘာဖြစ်နေရလဲလို့ကိုကိုမင်းမရူပြပါရိုက်တယ်ရူပြသူ့လုံးမကျင်တော့ဘူးသူ့မျက်စိရှိမှမြင်လည်းမမြင်ချင်ဘူးဟုတ်တယ်ယောင်ငါတို့လည်းဒါရင်နဲ့ပြပောက်ထားတာကွာရစရာမရှိဘူးမင်းမင်းမယူနေတာမသိဘူးမင်းပုံပြောနေသူ့လည်းမဖြစ်နိုင်မင်းတို့လို့ပါလေဖျက်ဟေးပြောနေရတယ်အစော်ကားခံရတာမင်းညီမနဲ့ငါတို့နှစ်ယောက်မင်းကဘာကိစ္စသူ့ကိုသွားပြီးတောင်းမှန်လေမင်းကွာမင်းမတယောက်အဲ့လိုပြီးအောက်ကျခံပြီးတောင်းမှန်နေကြမလို့ပါဘူးငါတို့သူ့ဘောတစ်ခုလုံးယူခဲ့ပြီလေမင်းလည်းငါဘောတစ်ခုလုံးပြန်ပေးရမှာရှင်းရှင်းပဲပြောမယ်ကွာသူ့ငါတက်ကိုလိုချင်တယ်ဆိုရင်တော့ငါမေးဖို့စစ်တယ်ပဲသွားပြီမင်းကတော့ယူသွားပြီမင်းလိုမင်းမတယောက်ကလွဲပြီးတော့ကျန်တာဘာမှမမြင်မဲနဲ့မှုန်းထုနေရကောဖေရဒီနေ့အစားပြီးမင်းကိုငါတို့တငယ်ချင်းပြစ်ကနေစွန့်လွတ်လိုက်။အေးမင်းနာမှာဒီမင်းမရှိနေတွေ့ငါတို့ဘယ်တော့မှမင်းနာကိုပြန်မလာဘူး။ဟဲ့မင်းကတခုမင်းပဲ။မင်းမင်းမနဲ့ငါတို့ဆိုမင်းဘုသူရှိရင်ပါ။တော့မင်းတို့ပြောခဲ့ပြီပဲ။ငါတက်ကိုလိုချင်နေဆိုရင်တော့ငါပြေဖို့စစ်တယ်ပဲလို့
没见他有，有嘞我，有他嘞。哥哥没嘛，伊妈没生 ，Ruby 伊妈生嘞。生。伊妈，好，哥他们妈来管喏，那时候伊妈老妈生没生也是哑巴，哥给弟弟妈来管喏。那伊妈喏。嘿，我等你努努奶奶的，我包买的了，买给伢啦，喏，你也搬来了解说。啊，苦钱伢啥的，我爱不你生，没生老些，你我伢半年就老苦呢，这样说嘛？这不，我你爱不嘛，这啥家的呀，啥不你来弄，阿生嘞？哎莫，过完来没？没事是因为你呀嘛。这是干到不离是呀，妈咪，这种多，爸，你身上没流泪的，都撇来吧，大爷，把这个表叔看比我奶奶还难嘞，这都多久了？表叔说了没呀？那谁家？嘿，谁家？给嘞，卖钱那没毛事啦，别着，都把卖钱的。大哥的面前大开，大家是没呀？大开拉拉我咯，我搞那么胖的个，不嘞，那么多钱呢？那不嘛，多钱人家才不信。这两年片面还没行。那边什么，过了什么还没？光跟我家家什么，哎，那边的都没什么用。哎，看，你看那些。那我离开嘛，你来住呗。好嘞，没地方买地嘞，打算买地买来。那边的股市跌了，地看来哦，我看不见这边呀，那边，等我问问不行。没事，先买，你看那边。OK。哦，
ไม่ยอมไม่อยากเลยแม่ก็ไม่มาเพียงเลยพี่เว้ยแม่ต้องบอกกูชาไปเนี่ยล่ะไม่มาไว้ต้องทนบ่พี่ชูเนี่ยเตยจะถีดเอามางาเสียขึ้นหลุดเลยสิเนาะมาอย่างแม่มารู้อะไรเอาแค่ไม่ใช่เพียงเนี่ยล่ะเลยกูอยากจะบ่มองตรงกูอยากอารมณ์เปลี่ยนเลยพี่บ่ติดกับซะเลยพี่เว้ยแม่บ่ไม่ใช่
sat ni usai. Nim sat bini. Emo. Emo. Ei ni la. Saka ni ba le byo aw le kwa. Ko ryaw the byo le ya lo pyin sia. Emo. Alo saka byo mae ni naw pai jan saka byo da phan ni twa le mae no. Emo. Ge me byo so ye. Ko ba byo mae. Ko byo ya mae ti la.ကိုလိုရောဒီနေ့လူတိရောက်ရောက်လာသေးလားအဲ့လူကလေလူပါလဲပိန်ပိန်နှာခေါင်းကပွားပွားမျက်လုံးကပြူပြူပြုတ်နေစကားရလဲတလွဲနေကြီးပဲတော်ကြီးပဲကောင်းလားThank you.
ွေအိပ်ဖြောနေရလေဟုတ်တရားလုံးတိုက်ကြည့်နေခဲ့တာအဲ့ဒါမှမဖြစ်လို့လည်းသိလားကိုချစ်တဲ့ဘေးကလေးတယောက်ကိုဘယ်လောက်ထိတန်ဖိုးထားချစ်ခဲ့လဲဆိုတာမင်းတို့သိစေချင်လို့ကိုမလေးဆိုတော့ကိုသိပါလေအဲ့ဒီမှာတော့လေကိုတော့မပါနဲ့ကိုကလည်းမတော့ဟာဘာသူနေကောင်းနေယူခဲ့တာဟုတ်လားငါ့ဘာလို့ငါ့ဘဝတစ်ခုလုံးပြတ်ပြီလို့ထင်နေလဲကျွန်တော်ကတော့ဒီကစခေါလိတူတူငါ့ဘဝအပိုင်တိုင်းနေတာတော့ဘာလဲဘောထားဒီလူရောက်ပါအခုချစ်ချင်ငါ့ဘာစီပြင်းနေငါ့မပါတယ်ချစ်တော့ကပ်ပြီးတော့တောင်းအေးဘောအေးဘော
เอ้ยตาเนี่ยไม่มาอลูจัดจัดล่ะติล่ะตะนี้จ่ายนี่มีจริงกูคว่ไปแล้วซ้าเนี่ยปัดแม่หามาเนี่ยไม่เปล่าเปล่าเลยงานี้อยู่ซ้าเนี่ยไม่กล้าอัศเนี่ยมาปัดเลย ยอมไล่ปုံเสร็จแล้วนะโอเคครับตอนนั้นตะตะนารู้เย็บไปแล้วดิเมย์ยี้กองล่ะโดปาเสร็จแล้วเนี่ยนารู้ล่ะครับพี่ตะมิวเตชะกระดิไปทาไปอ่ะไอ้หลูกองกระดิอ่ะบาเมียยอมจริงเสียชื่อ ยาเยอะกว่านั้นสิครับพี่อ้าวไม่รู้ป่ะเนี่ยพี่ตะมีตู่สร้างขึ้นมาดิตู่ลาวล่ะมา
ီပါလို့ခုချိန်ထိရောက်မလာရလဲ။ငါနဲ့ကိုယ်ရမှာကြောက်လို့လား။အဲ့တော့နေမသွားနိုင်မယ်။အခုကနေဦးဆောင်နေတာ။ဘယ်လိုခွဲခေါ်တော့မလဲ။ကျေးဇူးတော်ဘာဖြစ်ရှင်လဲ ကိုအရာတော့ပြည့်စီပြီ